အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဆိုတော့အခုနေ့စဉ်ရက်ဆက်တင်ဆက်ပေးနေတဲ့အားကစားသတင်းတွေတဲ့ Breaking News ပေါ့ဗျာ Breaking News သတင်းတွေအကြောင်းကိုပြောရမယ်လို့ဆိုတော့ဒါ Sunday မှာဆိုရင်ဖြစ်ကျွန်တော်တို့ဘောလုံးချစ်ပြိသက်တွေစောင့်ဆိုင်နေတဲ့ဒါယူရို2020ရဲ့ဘူလူပွဲကြီးကံပါပြီအင်္ဂလန်နဲ့အီတလီတို့ကလန်ဒန်မြို့ကဝင်ပလီကွင်းကြီးမှာကံမှာဖြစ်ပြီးတော့အဲ့ပွဲအတွက်ကိုအားလုံးရင်ခုန်နေကြပြီဒီချိန်မှာအင်္ဂလန်အသင်းမှာသူတို့ရဲ့လူငယ်ကစားမတစ်ယောက်ဖြစ်တဲ့ Phil Foden ကဒဏ်ရာပြဿနာကြောင့်အဲ့ပွဲကိုလွဲချော်ဖို့ရှိနေပါတယ်။ Phil Foden ကလက်ရှိမှာခြေထောက်ဒဏ်ရာရရှိနေတဲ့အတွက်အင်္ဂလန်ရဲ့လေ့ကျင့်ခန်းအစီအစဉ်တွေကိုလွဲချော်ထားတယ်လို့နီးပြ Gareth Southgate ကိုယ်တိုင်ကအတည်ပြုထားသလိုဘိုလူပွဲကံမဲ့သူ့အသင်းမှာပါဝင်ဖို့မသေးကြဘူးလို့သူကဝန်ခံလိုက်ပါတယ်။အင်္ဂလန်ဘောလုံးဖွဲ့ချုပ် FA ကတော့ semi final မှာအင်္ဂလန်နဲ့ဒန်မတ်ကစားခဲ့တဲ့ပွဲတုန်းကဖြစ်ရဲ့အတွက်ကြောင့်ဒါပြစ်ဒဏ်ချမှတ်ခံရပါတယ်။ဒါဒန်မတ်နဲ့ကစားခဲ့တဲ့ပွဲမှာအင်္ဂလန်အသင်းကဒါဘယ်လိုပြောမလဲဂိုးသမားကက်စပါရှမိုက်ကယ်ကိုလေဆာနဲ့ထိုးတဲ့ဖြစ်ရအပါဝင်ဒန်မတ် national တချင်းဆိုတဲ့အခါမှာလဲဒါအနောက်ရှက်ပေးတာတွေပွဲတင်းကမီရှူမီပန်ပြုလုပ်တာတွေကြောင့်ဒါဥရောပဘောလုံးဖွဲ့ချုပ်ကအင်္ဂလန်ကိုပေါင်26,600ဒဏ်ရိုက်ထားသလိုနောက်ထပ်တစ်ကြိမ်အခုလိုမျိုးဖြစ်ခဲ့ရင်ဒီထက်ကြီးမားတဲ့ပြစ်ဒဏ်ချသွားမယ်လို့ဆိုထားပါတယ်။ဒါကအပြောင်းရွှေ့တွေဘက်ကိုကြည့်ရင်တော့ဒါ Real Madrid အသင်းရဲ့အဓိကတိုက်စစ်မှု Karim Benzema ကတော့သူ့အနေနဲ့အသင်းကထွက်ခွာမယ်ဆိုတဲ့သတင်းတွေကိုညှဉ်းဆန်ပယ်ချလိုက်ပါတယ်။ Benzema ကြောင့်အားလုံးလည်းသိထားတယ်။ Benzema ကိုယ်တိုင်ကတကယ်ကို Real Madrid အသင်းမှာကာလရှည်ကြာကစားနေသူပါ2023ထိရှိသေးတယ်။ဒါပေမဲ့အဲ့ဒီစာချုပ်အရသူ့အနေနဲ့ဒါ2023မှာပဲထွက်ခွာဖို့ရှိလို့လက်ရှိ Real Madrid အသင်းမှာဆက်နေပြီးတော့ဒါအခြေစွမ်းပြဖို့ဒီဆုံးဖြတ်ထားတယ်ဆိုတော့32နှစ်အရွယ်တိုက်စစ်မှု Karim Benzema ဟာလာမယ့်ရာသီမှာဖြစ်ကာလိုအန်ချယ်လိုတီအသင်းမှာဆက်ရှိမယ်လို့ဆိုထားပါတယ်။ Real Madrid အသင်းဟာ Karim Benzema ရှိပေမဲ့လည်းဒါပြင်သစ်ရဲ့နာမည်ကျော်လူငယ်ကစားမ Kylian Mbappe ကိုလိုက်နေတာအားလုံးသိတယ်။ Mbappe ကလက်ရှိမှာ PSG အသင်းကထွက်ခွာဖို့ပြင်ဆင်နေတဲ့အထူးသဖြင့်ရာသီကုန်မှာစာချုပ်သက်တမ်းတစ်နှစ်ပဲကျန်တော့မဲ့ Mbappe ကိုယ်တိုင်ကသူ့အနေနဲ့ PSG နဲ့စာချုပ်တိချုပ်ဆိုဖို့အစီအစဉ်မရှိဘူးလို့ဆိုထားသလိုဒါစာချုပ်သက်တမ်းကုန်ဆုံးရင်ဖြင့်သူ့စိတ်ကြိုက်ကလပ်အသင်းကိုသူပြောင်းရွှေ့ဖို့စီစဉ်ထားတယ်လို့ဆိုပြီးတော့ Paris Saint-Germain ကကမ်းလှမ်းမဲ့စာချုပ်တိရောသူကိုယ်တိုင်လက်မှတ်ထိုးဖို့အစီအစဉ်မရှိဘူးလို့ကြေညာလိုက်ပါတယ်။ဘာဆိုနာအသင်းအနေနဲ့လက်ရှိမှာလီယိုမက်ဆီကိုစာချုပ်တိချုပ်ဆိုမှုကအခြေအနေကအခုချိန်ထိနီးစပ်နေစေဖြစ်တဲ့ကိုပါအမေရိကပြိုင်ပွဲကြောင့်မက်ဆီရဲ့စာချုပ်ကိုသူတို့အနေနဲ့နှောင့်နှေးနေရပေမဲ့ဒါဘာဆိုနာအသင်းဘက်ကစာချုပ်ပါအချက်လက်ရ2023ဂျွန်ထိ2နှစ်သဘောတူထားလို့ဒါလောက်ခလာစာကိုလည်းညှိနှိုင်းပြီးသားဖြစ်တဲ့အတွက်ကြောင့်မက်ဆီရဲ့စာချုပ်တစ်ကိုမကြာမီအချိန်တွင်းမှာကြီးညာသွားဖို့ရှိတယ်လို့အသင်းရဲ့ဥက္ကဋ္ဌဖြစ်သူဒါလာပေါ်တာကထုတ်ပြန်ကြီးညာထားပါတယ်အာဆနယ်အသင်းကလည်းကစားမတစ်ကိုစတင်ခေါ်ယူလိုက်တယ်ပြောင်းရွှေ့ဖို့သဘောတူထားပြီးသားဖြစ်တဲ့ဒါဘန်ဖီကာနောက်ကလူနူနိုတေဗရက်စ်ကိုပေါင်8သန်းနဲ့ခေါ်ယူလိုက်တာပါ22နှစ်ရွယ်ရှိတဲ့ဘယ်နောက်ခံလူကခီရင်တန်နီရဲ့အရန်အဖြစ်အာဆနယ်အသင်းမှာအရေးပါသူဖြစ်လာမှာဖြစ်သလိုဒါပြီးခဲ့တဲ့ရာသီတုန်းကလည်းလစ်စဘွန်ကလပ်မှာ25ပွဲထိကစားခဲ့ပြီးတော့ခြေစွမ်းပြခဲ့တာကြောင့်အခုလိုမျိုးထိပ်တန်းကလပ်တွေခေါ်ယူဖို့စိတ်ဝင်စားတဲ့ကအာဆနယ်ကခေါ်ယူနိုင်ခဲ့တာပါအာဆနယ်အနေနဲ့အပြောင်းရွှေ့တဲ့မှာနောက်ထပ်စိတ်ဝင်စားစရာကမ်းလှမ်းမှုတစ်ခုပြုလုပ်လာတယ်အဲ့ဒါကဘာလဲဆိုတော့ဒါဗြိတိန်ရဲ့နာမည်ကျော် report တွေတော်တော်များများရဲ့အဆိုအရအာဆနယ်ဟာ Leicester City ရဲ့ကွင်းလင်ကစားမ James Maddison ကိုခေါ်ခြင်းနဲ့ James Maddison ဟာဒီပြီးခဲ့တဲ့တစ်နှစ်ကျော်ကမှဒါ Leicester City နဲ့9နှစ်စာချုပ်ချုပ်ဆိုထားသူဖြစ်တယ်။ဒါပေမဲ့ Arsenal က James Maddison ကို4နှစ်စာချုပ်ဒါနောက်ထပ်တစ်နှစ်ထပ်တိုးလို့ရမယ့်စာချုပ်ပါအချက်လက်နဲ့ကမ်းလှမ်းပြီးတော့ဒါ John Namath 10ကိုပါပေးမယ်ဆိုတဲ့ကမ်းလှမ်းမှုတွေပြုလုပ်ထားတယ်။ဒါပေမဲ့ကစားသမားဘက်ကအာဆနယ်အသင်းတောင်းဆိုထားတဲ့ကမ်းလှမ်းထားတာတွေကိုသဘောကျတယ်။ဒါပေမဲ့ Leicester City အနေနဲ့သူတို့ရဲ့တိုက်ကွင်းလေကစားမကိုပြောင်းရွှေ့ခြင်းမြင့်မြင့်မာလိုချင်တယ် James Maddison ဘက်ကဒါသူ့ရဲ့အပြောင်းရွှေ့ကိုဒါအခုလောလောဆယ်မှာဘာမှထုတ်ပြန်ကြေညာထားခြင်းမရှိပေမဲ့လည်းအာဆနယ်ကကမ်းလှမ်းထားတဲ့ကမ်းလှမ်းမှုတွေဟာသူ့အတွက်မမောလောက်စရာစိတ်ဝင်စားစရာရှိတယ်လို့ဆိုထားတယ်။ဒါပေမဲ့ Leicester City က James Maddison အတွက်ပေါင်တန်း60အနည်းဆုံးလိုချင်တယ်လို့ဆိုထားပါတယ်။ကရိုမာနဲ့နာပိုလီအသင်းကလည်းလက်ရှိမှာ Chelsea ရဲ့နောက်ခံလူ Emerson ကိုဒါအပိသက်ခေါ်နိုင်ဖို့လုပ်နေတယ် Emerson ကိုယ်တိုင်ကဒါဘယ်လိုပြောမလဲရိုမာကိုပြောင်းဖို့နီးစပ်တယ်လို့သတင်းတွေရှိတယ်အထူးသဖြင့်ဒါစပီနီဇိုလာဒဏ်ရာရသွားတဲ့အချိန်ဒါရိုမာရဲ့နီးပြသစ်မော်ရီညိုက Emerson ကိုလိုချင်တယ်ခတ်တာက26နှစ်ရွယ်ရှိတဲ့အီတလီတောင်ပန်ကစားမကိုဒါ Chelsea ဘက်ကအစောပိုင်းတုန်းကယူရို10သန်းလို့သတ်မှတ်ထားပေမဲ့တန်း20လောက်ထိလိုချင်တာကြောင့် Emerson ကိုခေါ်ယူဖို့အခက်တွေ့နေသလို Chelsea နဲ့ဂျာသူတို့အသင်းကြားမှာပြောင်းရွှေ့ခြင်းညှိနှိုင်းများဖြစ်နေတယ်ဒါပေမဲ့ Roma ရောဒါ Italy ကလပ်အသင်းတွေအားလုံးက Emerson ကိုအရခေါ်ယူဖို့လုပ်နေတယ်ဒါကချိန်ထဲမှာပဲ West
Western အသင်းကလည်း Chelsea ရဲ့တိုက်စစ်မှု Tammy Abraham ကိုခေါ်ယူဖို့နီးစပ်လျက်ရှိပါတယ်ဒါ Football Insider ရဲ့ report တစ်ခုအရဒါ Tammy Abraham ကိုဒါ Western အသင်းကပေါင်35တန်းနဲ့ခေါ်ယူမယ်လို့ဆိုတဲ့သတင်းပါ Chelsea ဘက်ကအစောပိုင်းတုန်းက Villa ခေါ်ယူရင်ရောင်းမယ်လို့ဆိုထားပေမဲ့သူတို့ဘက်ကပေါင်တန်း40သတ်မှတ်ထားတယ်အဓိက Chelsea က Tammy Abraham ကိုရောင်းဖို့အဓိကရည်ရွယ်ချက်က Haaland ကိုခေါ်ယူနိုင်ဖို့ဖြစ်တယ်ဒါလက်ရှိနေထားရ Chelsea ကိုယ်တိုင်ကတကယ်လို့ Western ဘက်ကတရားဝင်ကမ်းလှမ်းလာမှုရှိခဲ့ရင်ဖြင့်35တန်းတဲ့နဲ့လက်ခံသွားပွဲရှိတယ်လို့ဆိုထားပါတယ်ဒါနောက်တစ်ခုကတော့ဒါလီဗာပူးအသင်းနဲ့ဥရောပထိပ်တန်းကလပ်တွေစိတ်ဝင်စားနေတဲ့ဆမ်ဒိုရီယာရဲ့ဒိန်းမတ်ကစားသမားဒီဒမ်ရှက်ကိုဒါဥရောပကလပ်တွေကလိုက်နေတယ်ဒီချိန်မှာဆမ်ဒိုရီယာက22နှစ်ရွယ်ရှိတဲ့သူတို့ရဲ့ကွင်းလယ်ကစားမလေးကိုရောင်းချဖို့အစီအစဉ်မရှိဘူးဒါပေမဲ့လာဂစတာဒယ်လိုစပေါ့မှာဖော်ပြချက်အရဆမ်ဒိုရီယာအနေနဲ့ဒမ်မတ်ကစားမကိုတန်း40လောက်ရရင်လက်လွတ်နိုင်ပွဲဆိုတဲ့အခြေအနေမျိုးဖော်ပြထားတဲ့အကြောင်းဒါ Tottenham Hotspur ရော United ရောတစ်ဖက်က Juventus အပါအဝင်3-4သင်းလောက်ကစိတ်ဝင်စားနေတာလည်းဖြစ်တယ် Manchester United ကတော့အခုလောလောဆယ်မှာဒါ Tottenham ရဲ့အဓိကတိုက်စစ်မှု Harry Kane ဘက်ကိုလှည့်နေတယ် Daily Express ရဲ့အဆိုအရ Spa အသင်းရဲ့တိုက်စစ်မှုကို United ကလိုချင်တယ်ဒါပေမဲ့ Spa အသင်းက United ကခေါ်ယူတဲ့အခါပြောင်းရွှေ့ခြင်းအပြင်ကစားသမားတွေကအလိုက်ပေးဖို့ကိုပါတောင်းဆိုထားတယ်ပြောချင်တာက Tottenham က Harry Kane ကိုရောင်းဖို့စဉ်းစားထားတယ်ဒါပေမဲ့အခုလောလောဆယ်မှာသူတို့ဘက်ကလည်းမြင်မာတဲ့ပြောင်းရွှေ့ခြင်းအပြင်အစားထိုးနိုင်မဲ့ကစားသမားတွေကိုလည်းလိုချင်တယ်ဒီအတွက်ကြောင့် Spa အသင်းကHarry Kane ကိုရဖို့ကစားမ2ယောက်လောက်ထိအလိုက်ပေးဖို့တောင်းဆိုထားတယ်။အဲ့ဒီကစားမတွေကတော့နောက်ခံလူ Eric Bailly နဲ့ကွင်းလယ်ကစားမဒါဘလို့ Jesse Lingard ဖြစ်တယ်လို့လည်းဖော်ပြထားသလိုတချို့ report တွေမှာလည်း Anthony Martial တောင်ပါနိုင်တယ်ဆိုတဲ့ report တွေလည်းဖော်ပြထားပါတယ်။က PSV အသင်းကလည်းဒါ Liverpool ကခေါ်ယူမယ်ဆိုပြီးသတင်းထွက်နေတဲ့မာလန်အပေါ်ကမ်းလှမ်းမှုကိုစောင့်နေတယ်။သူတို့ပြင်မာလန်ကို Borussia Dortmund က Sancho ရဲ့နေရာမှာအစားထိုးဖို့လုပ်နေရင်းကနောက်ပိုင်းမှာပြောင်းရွှေ့ကြည့်မရပဲအဆင်ပြေပဲပြတ်သွားတယ် PSG ဘက်က Arsenal Academy လူငယ်ကစားမကိုဟောင်းကိုဒါယူရိုတန်း40ရရင်ရောင်းမယ်လက်ရှိနေထားရ Jurgen Klopp ကိုယ်တိုင်ကတောင်မှန်တိုက်စစ်ပိုင်းတွေအားကိုးရနိုင်မဲ့သူကိုအရာခေါ်ယူခြင်းနေပြီးတော့မကြာမီချင်းတွေမှာပဲခေါ်ယူနိုင်ဖို့ကြိုးပမ်းမယ်လို့ဆိုထားပါတယ်ဒါအီတလီကလာတဲ့ report တွေရတော့ Inter Milan အသင်းက Arsenal နောက်ခံလူ Bellerin ကို push လုပ်နေတယ်သူတို့ပြဒါအီတလီမီဒီယာတွေရဲ့အဆိုအရ Bellerin ကိုယ်တိုင်ဟာ Arsenal ကနေထွက်ခွာခွင့်တောင်းဆိုထားပြီးတော့ဒါ Inter Milan ကိုပြောင်းမယ်လို့ဆိုထားတယ် Inter Milan ရဲ့နီးပြသေး Simon Inzaghi ကိုယ်တိုင်က Hakimi နေရာမှာအစားထိုးခြင်းနဲ့ဆိုတဲ့သတင်းတွေကြောင့်ဒီသတင်းတွေကိုအီတလီဘက်မှာချေချဲဝင်းဖော်ပြထားပေမဲ့ Premier League ဘက်ကတော့ဒါ AACC ဖြစ်နေစေဖြစ်တယ်Manchester City တဲ့ရဲ့နီးပြဖတ် Guardiola ကတော့တိုက်စစ်ပိုင်းကိုအားဖြည့်ခြင်းတဲ့အတွက်ကြောင့်အခုလောဆယ်မှာတိုက်စစ်ပိုင်းက Antoine Griezmann ကိုတိုက်ရိုက်ဆက်သွယ်လိုက်တယ်။ဒါ Griezmann ရဲ့ agent က City ပဲဖြစ်ဖြစ်တခြားထိပ်တန်းကလပ်က Chelsea ပါဝင်တခြားကလပ်တွေကိုပြောင်းနိုင်ပွဲရှိတယ်လို့ပြီးခဲ့တဲ့2ရက်ကသတင်းတွေတက်နေတဲ့အချိန် Man City ရဲ့နီးပြဒါဖတ် Guardiola ကိုယ်တိုင်ကဒါ Barcelona အသင်းရဲ့တိုက်စစ်မှု Antoine Griezmann ကိုတရားဝင်ဆက်သွယ်မှုတွေပြုလုပ်ထားတယ်လို့ Spain မှာဖော်ပြထားတယ်။အထူးသဖြင့် Spain TV3 ကရော Catalan Media တွေရဲ့အဆိုအရ Griezmann ကိုယ်တိုင်ကMan City ကိုပြောင်းချင်တယ်ဆိုတဲ့အချက်ဖတ် Guardiola ကလည်း Griezmann ကိုလိုချင်လို့ခေါ်ယူချင်တယ်ဆိုတဲ့အတွက်ကြောင့် agent ဖြစ်သူနဲ့ Man City ကြားမှာအပြောင်းရွှေ့အတွက်ဆွေးနွေးသွားနိုင်တယ်အထူးသဖြင့်လာမယ့်ရက်ပိုင်းအတွင်းမှာပဲအပြောင်းရွှေ့အတွက်စတင်လှုပ်ရှားမှုတွေပြုလုပ်ပွဲရှိတယ်လို့ဖော်ပြထားပါတယ် Everton အသင်းကလည်းလက်ရှိမှာ Real Madrid လိုချင်နေတဲ့သူတို့ရဲ့တိုက်စစ်မှု Richarlison ကိုရောင်းချဖို့အစီအစဉ်မရှိဘူးလို့ဆိုထားတယ် Real Madrid အသင်းနေနဲ့အထူးသဖြင့် Carlo Ancelotti က Everton မှာအရေးပါခဲ့တဲ့ Richarlison ကိုသူတို့အသင်းမှာခေါ်ယူခြင်းနဲ့ Richarlison ကိုယ်တိုင်ကလက်ရှိမှာ24နှစ်ပဲရှိသေးတယ်ဒါပေမဲ့လည်း Everton ကသူတို့ရဲ့တိုက်စစ်ပိုင်းအတွက် Benitez ကိုယ်တိုင်က Richarlison ကိုရောင်းချဖို့အစီအစဉ်မရှိဘူးလို့ဆိုထားတာကြောင့်ဒါ Real Madrid အသင်းရဲ့ကမ်းလှမ်းမှုကိုညှင်းဆန်ပယ်ချသွားဖို့အသင်းရှိနေတာပါ Real Madrid အသင်းဘက်က Richarlison အပါအဝင် Dominic Calvert-Lewin ကိုလည်းအစောပိုင်းတုန်းကသတင်းတွေထွက်ခဲ့မှုတယ်ဒါပေမဲ့ Benitez ကနီးပြသစ်ဖြစ်လာပြီးတဲ့အချိန်မှာသူတို့အသင်းကဘယ်ကစားမကိုမှရောင်းထုတ်မှာမဟုတ်ဘဲနဲ့ဒါလူငယ်ကစားမ Moise Kean ကိုသာရောင်းထုတ်ဖို့စဉ်းစားသွားမှာဖြစ်တယ်လို့ဆိုထားပါတယ်ဒါတွေကစိတ်ဝင်စားစရာ breaking news အကြောင်းနဲ့ဒါနောက်ဆုံးသတင်းလေးတွေကိုတင်ဆက်ပေးတာပေါ့ပြည်သက်တွေဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုယ့်မှတ်မှာဝင်ရောက်မှတ်ချက်ပေးကြပါပြန်အားလုံးကိုကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမည်